အဲ့တော့အကြမ်းဖက်စစ်ကောင်စီစစ်တပ်ကပေါ့နော်ဒီရိုဟင်ဂျာလူနည်းစုတွေအပေါ်မှာကျူးလွန်ခဲ့တဲ့အကြမ်းဖက်မှုတွေဟာလူမျိုးတုံးတပ်ဖြတ်မှုဖြစ်တယ်ဆိုတဲ့အကြောင်းနော်ဒါပြန်ပြီးပြောပြပေးမယ်လူမျိုးတုံးတပ်ဖြတ်မှုနဲ့လူသားမျိုးနဲ့အပေါ်မှာကျူးလွန်တဲ့ရာဇဝတ်မှုကိုကျူးလွန်တယ်လို့ဒါဘိုင်ဒန်ကနေပြောမှာနော်ဟိုဒီဘိုင်ဒန်အုပ်ချုပ်ရေးကနေပြောမှာတရားဝင်ဆုံးဖြတ်လိုက်ပြီလို့အမေရိကန်တာဝန်ရှိတဲ့သူတွေကလည်းရိုက်တာသတင်းဌာနကိုပြောလိုက်တာတော့ကိုတွေ့ရပါတယ်နော်နော်အမေရိကန်နိုင်ငံသားရဲ့ဝန်ကြီးဘလင်ကန်ကဆိုလို့ရှိရင်တော့တနင်္လာနေ့တုန်းကဒီမတ်20ရက်တရက်နေ့မှာဝါရှင်တန်မှာရှိနေတဲ့ဒါ US Holocaust Museum မှာဒီစုလက်အပြုံနဲ့တပ်ဖြတ်ခြင်းအောက်မေ့ပွဲပြတိုက်မှာပေါ့နော်ရိုဟင်ဂျာတွေရဲ့အတ္တိဒုက္ခကိုခင်းကျင်းပြသထားတဲ့အထိအမှတ်အခမ်းအနားမှာဒီကိစ္စတွေကိုထက်တရားဝင်ပြောကြားသွားမယ်ဆိုပြီးတော့အမေရိကန်အရာရှိကလည်းထုတ်ပြန်ပြောကြားခဲ့တာပဲဖြစ်ပါတယ်ပြောလဲပြောကြားခဲ့ပြီးပါပြီနော်အဲ့တော့ဝတာဝန်ယူပြီး14လနီးပါးကြာမှဒီလူမျိုးတို့တက်ဖြတ်မှုကိုအခုလိုပြန်လည်သုံးသပ်မှုစစ်စစ်မယ်လို့လည်းခတိပြုထားတာလည်းဖြစ်ပါတယ်အကြမ်းဖက်စစ်ကောင်စီစစ်တပ်တက်ဖြတ်တဲ့ပေါ့နော်ဒီအကြမ်းဖက်စစ်ကောင်စီကတက်ဖြတ်တဲ့အစုလိုက်အပြုံလိုက်မရင်းကျင့်မှုအစုလိုက်အပြုံလိုက်မရင်းကျင့်မှုတပြေးပြေးနဲ့ကျောင်းမြမပြည်သူပြည်သားတွေအားနဲ့ဒီမတရားမှုတွေဒီအကြမ်းဖက်စစ်ကောင်စီရဲ့မတရားမှုတွေကိုလက်မခံနိုင်ကြောင်းဒီနေ့မှကျွန်တော်တို့အကြီးအကျယ်လှုပ်ရှားမှုရှိတယ်အဲ့ဒီဒီနေ့မှဒီနေ့ကလည်းအရန်အရေးကြီးတဲ့နေ့တစ်ခုဖြစ်တယ်နော်ဒီနေ့ကလည်းအရန်အရေးကြီးတဲ့နေ့တစ်ခုဖြစ်တယ်အဲ့ဒါတသက် line တစ်ခုတက်လာဒီအားကျတော့ဒါတသက်ပေါ့နော်ဒီအကြမ်းမက်စစ်ကောင်စီစစ်တပ်ကဒီတက်ဖြတ်မှုအစုလိုက်အပြုံလိုက်မရင်းကျင်တာတွေနောက်ပြတ်မှာမိရှုဖြက်စီးမှာတွေအဓိကအပြင် Ranger 9300 9000 9300ဟာထပ်မင်းကိုဒါသူတို့ရဲ့နေရက်ကနေပြီးမှအိန္ဒိယဘင်္ဂလားဒေ့ရှ်နိုင်ငံကိုအတင်းအကျပ်ဈေးခိုင်းခဲ့တာတွေ2018ခုနှစ်မှာဒီအကြမ်းဖက်စစ်ကောင်စီစစ်တပ်စစ်စင်ရေးကိုစတင်ခဲ့တာပဲဖြစ်ပါတယ်။နော်2018ခုနှစ်မှာသမိုင်းအထောက်ထားရပါနော်။2018ခုနှစ်ကဖြစ်ပါတယ်။2021ခုနှစ်မှာအကြမ်းဖက်စစ်ကောင်စီစစ်တပ်ကမတရားအာဏာကိုသိမ်းခဲ့ပါတယ်။နော်မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှအဲ့တော့ဒီကျွန်တော်ထရက်အစိုးရလက်ထက်အမေရိကန်အရာရှိတွေနဲ့နော်အမေရိကန်ထရက်အစိုးရရဲ့လက်ထက်နော်ကျွန်တော်ဒီချာလေးပြောပြမယ်။ထရက်အစိုးရရဲ့လက်ထက်မှာနော်အမေရိကန်အရာရှိများနဲ့ပြင်ပဥပဒေကော်မတီတစ်ခုကရိုဟင်ဂျာကိစ္စရက်စက်ရုံမှမှုရဲ့ပြင်းထန်မှုကိုအမြန်အတိမတ်ပြုဖို့အတွက်ကြိုးပမ်းမှုမှာတတိအထောက်အထားများစုဆောင်းထားခဲ့တော့ညာလည်းပဲနောက်ပိုင်းမှာနိုင်ငံရေးဝန်ကြီးဟောင်းပွန်ပီရိုကပေါ့နော်ဒီဂျီနိုဆိုက်ဆုံးဖြတ်ရန်ကိုညှင်းဆုပ်ခဲ့တာဖြစ်ပါတယ်အဲ့တော့လက်ရှိကတော့အမေရိကန်သမ္မတဘိုင်ဒန်ကသူကိုယ်တိုင်တရားဥပဒေနဲ့ဖြည့်ရမယ်ခွဲခြားစိတ်ဖြာမှုကိုလုပ်ရအမိန့်ပေးခဲ့တယ်เนาะအမည်မဖော်လိုတဲ့အမေရိကန်အရာရှိတွေကရိုက်တာကိုလည်းဒါပြောပြခဲ့ပါတယ်အဲ့တော့အကြမ်းဖက်စစ်ကောင်စီစစ်တပ်ကเนาะမြန်မာအကြမ်းဖက်စစ်ကောင်စီမြန်မာထဲမှာအဖွဲ့အစည်းတော့အများကြီးရှိပါတယ်အဲ့ဒီအဖွဲ့အစည်းတွေမှာမြန်မာအကြမ်းဖက်စစ်ကောင်စီစစ်တပ်ကလူမျိုးတုံးတက်ဖြတ်မှုကျွလွန်နေရဆိုတဲ့အချက်လက်နဲ့ပတ်သက်ပြီးတော့မှသုံးသပ်မှုညီကုန်းချုပ်ပြီးတရားဝင်ဆုံးဖြတ်ချက်ဟာအကြမ်းဖက်စစ်ကောင်စီစစ်တပ်ကိုတာဝန်ခံရင်တာဝန်ခံမယ်မြန်မာနိုင်ငံမှာရှိနေတဲ့အကြမ်းဖက်စစ်ကောင်စီကသူတို့ကကျွလွန်သမ ्या ကိစ္စရဲ့သူတို့ကျွလွန်ပလိုက်တယ်ပြီးလို့ရှိရင်ဘယ်တော့ပဲအခါမှမှတာဝန်ယူမှုတာဝန်ခံမှုသူတို့မှမရှိခဲ့ဘူးအခုတော့သူတို့တာဝန်ယူလာဖို့ရယ်နော်တာဝန်ယူမှုတာဝန်ခံမှုရှိလာဖို့အတွက်ကိစ္စတွေကိုဒါဆောင်ရွက်ပါလိမ့်မယ်နောက်ပြတ်မှဒီအကြမ်းဖက်စစ်ကောင်စီစစ်တပ်ကိုတာဝန်ခံပြီးတော့မှနိုင်ငံတကာဖိအားတွေကိုတိုးမြင့်လာမှာဖြစ်ပါတယ်။နိုင်ငံတကာဖိအားတွေလာမယ်။နော်နိုင်ငံတကာဖိအားတွေလာမယ်။အမေရိကန်ဝါရှင်တန်ကနေတော့မှယုံကြည်ပါတယ်တဲ့ဒီအကြောင်းတရားနဲ့ပတ်သက်ပြောမှာ။အဲ့တော့အကြမ်းဖက်စစ်ကောင်စီကဒီတခြားနှစ်တွေလိုကျွန်တော်တို့မတူပါဘူး။မြန်မာနိုင်ငံရဲ့အလဲအပြောင်းနေရလေ။နိုင်ငံတကာရဲ့ဖိအားတွေလာမယ်ဆိုတဲ့အခါမှာအရင်လိုလဲဖြစ်လာမယ်လို့တော့မဟုတ်ဘူး။ဒီအကြမ်းဖက်စစ်ကောင်စီရဲ့ပြုကွဲသွားလောက်တဲ့ဒီအိုကမ္ဘာလုံးအနေနဲ့ဖိအားမှုတွေလာပါလိမ့်မယ်။နော်ဘာဖြစ်လို့လဲဆိုတော့မြန်မာနိုင်ငံမှာမြန်မာပြည်သူလူထုအတွက်တတိုင်းပြည်လုံးအတွက်စိတ်ချရတဲ့အနာဂတ်ဖက်ဒရယ်အာမီလည်းရှိနေတဲ့အတွက်ကြောင့်ဖြစ်ပါတယ်။အဲဒါကြောင့်အမေရိကန်ကခါရိုက်ကွက်စီတယ်နော်မြန်မာနိုင်ငံမှာတကယ်ကိုမြန်မာပြည်သူလူထုကနေပြမှာဒါဟိုရွေးချယ်ထားတဲ့စစ်တပ်ကလည်းအစင်းနဲ့ရှိပြီးတာဒီအကြမ်းဖက်စစ်ကောင်စီကိုအတားလေးသူပေးသွားမှာနော်နိုင်ငံကပြီးအားနေတယ်မပူနဲ့နော်ဝါရှင်တန်မှာရှိနေတဲ့မြန်မာတိုင်းရုံးမှာတာဝန်ရှိတဲ့သူတွေနဲ့ဒီစစ်အစိုးရပြောရေးဆိုခွင့်ရှိတဲ့သူတွေတနည်းအနေနဲ့မှာမှတ်ချက်ပေးရင်တောင်းဆိုတဲ့အီးမေးလ်များကိုလက်ချက်ချင်းတုံ့ပြန်ခြင်းလည်းမရှိပါဘူး။ဒါတွေကတော့အတူတူပါပဲ။တည့်ရမလား။စော်မဲလုံးလဲအတောင်ပိတ်လို့။နော်စော်မဲလုံးလဲအတောင်ပိတ်လို့သတင်းဌာနတွေကသတင်းဌာနတွေတော်တော်များများ
ဆိုမဲလုံးကိုချက်ချင်းပဲဒီကိစ္စကြီးနဲ့ပတ်သက်ပြီးတော့မှဖုံးဆက်ကြတယ်ဆိုဖုံးဆက်ပြီးတော့မှဆက်သွယ်ကြတယ်တကယ်တကယ်သတင်းဌာနကြီးအဆင့်တောင်မရှိတာဆိုမဲလုံးတို့တခါလဲလုံးဝချက်ချင်းမဆက်သွယ်အခုလည်းဒီမှာကြည့်အောင်အရှမ်းရှူဝါရှင်တန်မှာရှိနေတဲ့မြန်မာတန်ယုံမတောင်းရှိတဲ့သူများနဲ့အစ်စ်ဆိုရပြောရေးစုခွင့်ရှိသူတို့ကတနင်္ဂနွေနေ့မှာမချက်ပင်တောင်းဆိုတဲ့အီးမေးလ်များက
တက်ကညှင်းဆို့ထားပြီးတော့2019ခုနှစ်မှာအကြမ်းမဲ့တမားများကိုနှိမ်နှင်းရဲ့စစ်စင်ရေးလှုပ်ဆောင်နေတယ်ဆိုတာအချင်းချင်းညှင်းဆို့ပြောကြားခဲ့တာပဲဖြစ်ပါတယ်နော်သူတို့ဘလောက်ပဲအချင်းချင်းပဲညှင်းဆို့ခဲ့ပါစေနော်လက်ရှိသူတို့မြေပြင်မှာခံထားရတဲ့သူတွေကမှတ်တမ်းနေဒီအရင်နဲ့တော့ဒါအခုဆိုလို့ရှိရင်ဒါပြလိုက်ကိုပြနေနော်အကြမ်းမဲ့စစ်ကောင်စီကအဲ့လိုပဲသူတို့လှုပ်သူတို့ဘယ်တော့မှတောင်းဝန်မခံဘူးသူတို့ညင်းနေမြေပြင်မှာဖြစ်ပြတဲ့သူတွေမြေပြင်မှာထိခိုက်တဲ့သူတွေဘလောက်ဒီနေနေတယ်ဘလောက်ဒီဆုံးရှုံးမှုတွေဖြစ်လဲနော်ဒါတွေရှိပါတယ်အကြမ်းမဲ့စစ်ကောင်စီစစ်တပ်ရဲ့စစ်စင်ရေးမှာလူမျိုးတို့တပ်ဖြတ်မှုပါဝင်ကြောင်း2018မှာကုလသမဂ္ဂရဲ့အချက်လက်ရှာဖွေရေးမစ်ရှင်ကနှီးကုန်းချုပ်ခဲ့ပါတယ်ဒါပေမဲ့အဲ့ဒီအချိန်တုန်းကအမေရိကန်ထရက်အစိုးရကအဲ့ဒီအချိန်မှာရက်စက်ရုံမှမှုတွေကိုလူမျိုးနွယ်စုရှင်းလင်းတပ်ဖြတ်ခြင်းကိုကာဘီနိုင်ငံတကာရာဇဝတ်မှုဥပဒေရအရေးယူလို့မရနိုင်တော့အတုံးတုံးအဖြစ်သားသူတို့ကလှုပ်ခဲ့ပါတယ်ဒါကြတော့ကဘာကူတမကအထူးသဖြင့်ရင်ဂျာအတိုင်းဝိုင်းအတွက်တိခတ်တေဆုံးခဲ့ရသူတွေနဲ့အသက်ရှင်ကျန်သူတွေကိုတကယ်ကိုအလေးနက်ထားအချက်ပြနေပြီးတော့မှဖြစ်ပျက်နေတဲ့အရာတွေရဲ့လေးနက်မှုကိုအမေရိကန်ပြည်ထောင်စုကအတိအမှတ်ပြုပါတယ်ဒုတိယနိုင်ငံရေးကြားရေးဌာနအကြီးတန်းအရာရှိဘလင်ကန်တနင်္လာနေ့မှာပေါ့နော်မနေ့ကတော့ကြေညာချက်ကိုကိုးကားပြီးတော့မှတရားဝင်ထုတ်ပြန်ကြေညာခဲ့ပြီးသွားပါပြီလူမျိုးတုံးတက်ဖြတ်မှုဆိုင်ရာတရားဝင်အစုံပြန်ဆိုလို့ရှိရင်တော့အမေရိကန်ရဲ့အခုပြစ်ခတ်အရေးယူမှုအတွက်အလူလျောက်ထွက်ပေါ်လာခြင်းမဟုတ်ပါဘူးအဲ့တော့ CA ခစ်ကလေးကအမေရိကန်နိုင်ငံသားကြီးဌာနဆိုလို့ရှိရင်တော့ဘော့စနီးယားရဲ့ရဝန္ဒါရဲ့အီရန်နဲ့ဒါဖာမာပေါ့နော်အစုလိုက်အပြုံလိုက်တက်ဖြတ်မှုတွေနောက်ပြမဟာစီဒီယာမှာ sorry ယာစီဒီယာနဲ့ဒီအခြားလူနည်းစုများပေါ်မှာ IS2 ရဲ့တိုက်ခိုက်မှုများနဲ့အခြားသောဆက်ဆံမှုများနဲ့ပတ်သက်ပြီးတော့မှဂျီနိုဆိုက်အဖြစ်ဆုံးဖြတ်အသုံးသတ်ခဲ့တာတွေလည်းရှိခဲ့ပါတယ်။အဲ့တော့မွတ်စလင်များကိုလူမျိုးလုံးတစ်ဖြောက်မှုဆိုပြီးတော့မှတရုတ်ပြည်ကလည်းညှင်းဆို့ထားပါတယ်။နော်အဲ့တော့တရုတ်လည်းခြံညံ့နေတယ်နော်။တရုတ်လည်းမျက်ခေါက်လှုပ်တယ်နော်ဒီကိစ္စသလား။အဲ့တော့ဘလင်ကန်ကအနာဂတ်တရားစွဲဆိုမှုများအတွက်အထောက်အထားတွေကိုစုဆောင်းနေတဲ့ဂျီနီဖာအခြေစိုက်ကုလသမဂ္ဂအဖွဲ့တစ်ခုဖြစ်တဲ့လွတ်လပ်တဲ့စုံစမ်းစစ်ဆေးရေးကျန်နေရန်ရပါတော့ဒါ IIMM အတွက်နောက်တက်ရန်ပုံငွေအမေရိကန်ဒေါ်လာတတန်းကိုလည်းပေးအပ်သွားမယ်လို့ဒါကျင်ညာမှာဖြစ်ပါတယ်တဲ့အဲ့ဒီမှာကျွန်တော်နည်းနည်းကြိုက်တယ်နော်လွတ်လပ်သောစုံစမ်းစစ်ဆေးရန်ရဖော်မြန်မာတဲ့ဖော်မြန်မာတဲ့အဲ့ဒီစကားလုံးလေးကိုကြိုက်တယ်နော်လွတ်လပ်သော note အတန် analyze လေးတောင်းလိုက်ပါလွတ်လပ်သော notes လေးထုတ်တာနော်လွတ်လပ်သောစုံစမ်းစစ်ဆေးရန်များမြန်မာနိုင်ငံမှာနော်လွတ်လပ်သောစုံစမ်းစစ်ဆေးရန်များရှိရနော် IIMM လို့ခေါ်တဲ့အတူကောက်ကအဲ့ဒီအတွက်ကိုနောက်တက်ရန်ပုံငွေအမေရိကန်ဒေါ်လာတစ်တန်းကိုလည်းပေးအပ်မှုယူကျင်းရတာတော်တော်ကောင်းတယ်ကွာကွက်စီကိုရိုက်တာနော်ဒီပွဲရမြန်မာအကြမ်းဖက်စစ်ကောင်စီစစ်တပ်ရဲ့နောက်တက်ရက်ဆက်ကြမ်းကြုတ်မှုတွေကိုတားဆီးပြီးတော့မှသူတို့ကိုတာဝန်ခံဖို့နိုင်ငံတကာရဲ့ပံပိုးကူညီမှုတိစောက်ဖို့ကြိုးစားရင်းနဲ့ကျွန်တော်တို့ရဲ့ယက်တိချက်တွေကိုမြင့်တင်သွားမှာပါဆိုပြီးတော့မှအမေရိကန်ပထမဆုံးအမေရိကန်တာဝန်ရှိတဲ့သူကပြောကြားခဲ့ပါတယ်အမေရိကန်ဟာဒီတရားမဝင်အကြမ်းဖက်စစ်ကောင်စီစစ်တပ်ကိုဒီစကလုံးကိုလည်း analyze တတ်ထားပါ note stroke ထားပါเนาะအမေရိကန်ကဒီအကြမ်းဖက်စစ်ကောင်စီစစ်တပ်ကိုအာယုံစိုက်နေပါလေအာယုံစိုက်နေပါလေသူတို့အာယုံတစ်ခုရသွားပြီဆိုအဲ့အာယုံကိုတောက်လျှောက်စိုက်ထားတယ်เนาะအဲ့တော့အမေရိကန်သမ္မတဂျိုးဘိုင်နဲ့တက်လာပြီးရပ်ပိုင်းအတွင်းမှာရင်ခုန်စရာကောင်းတဲ့စကလုံးတွေထက်လာမယ်နော်အမေရိကန်သမ္မတဂျိုးဘိုင်နဲ့တက်လာပြီးရပ်ပိုင်းအတွင်းမှာကာကွယ်ရေးဦးစီးချုပ်ဘိုးချုပ်မူကြီးအကြမ်းဖက်မင်းအောင်လှိုင်ဦးဆောင်သောမြန်မာဘိုးချုပ်များသည်အကြမ်းဖက်ဘိုးချုပ်များသည်ဒီမိုကရေစီချန်ပီယံဒီမိုကရေစီချန်ပီယံဒေါ်အောင်ဆန်းစုကြည်ဤနိုင်ငံတော်တိုင်ဝန်ခံပုဂ္ဂိုလ်ဘယ်လိုသုံးလို့ထားသလားဒီမိုကရေစီချန်ပီယံဒေါ်အောင်ဆန်းစုကြည်ဤ
ပါတီမရွေးကောက်ပွဲတွင်အနိုင်ရပြီးတဲ့နောက်မှာဖေဖော်ဝါရီ၁ရက်နေ့မှာတရားမဝင်အာဏာသိမ်းခဲ့ပါတယ်အစုလိုက်အပြုံလိုက်မဲလေလိုက်မှုအထောက်ထားမတွေ့ရှိရကြောင်းအဲ့ဒီနားလေးကိုပြန်ပြောမယ်နော်အစုလိုက်အပြုံလိုက်မဲလေလိုက်မှုအထောက်ထားမတွေ့ရှိရကြောင်းရွေးကောက်ပွဲစောင့်ကြည့်ရေးအဖွဲ့တွေကဆိုပါတယ်နော်အကြမ်းမဲ့စစ်ကောင်စီဒီသတင်းစာရှင်းလင်းပွဲလုပ်နေတယ်ဆိုတာဂျင်းနေအကြမ်းမဲ့စစ်ကောင်စီဒီမဲလေးငယ်မှုနဲ့ပတ်သက်ပြီးတော့မှအခုကနေတော်တော်အကုန်လုံးဘူးပေါ်တယ်လို့ပေါ်တာတလားအကြမ်းမဲ့စစ်ကောင်စီတွေဒီမဲလေးငယ်မှုနဲ့ပတ်သက်ပြီးတော့မှသူတို့တွေဒီသတင်းစာရှင်းလင်းပွဲလုပ်ရမယ်ဆိုလို့ရှိရင်နိုင်ငံတကာအတိုင်းဝိုင်းတွေခေါ်ရမယ်နိုင်ငံတကာသတင်းမီဒီယာတွေခေါ်ရမယ်ကမ္ဘာမီဒီယာသမားတွေခေါ်ရမယ်နောက်မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှမဲဆောင်ကြည့်အဖွဲ့တွေကိုတရားဝင်ခေါ်ရမယ်ပြီးတော့နိုင်ငံဒီနိုင်ငံတကာကနေစောင့်ကြည့်နေတဲ့ဒီမဲပေါ့နော်မဲစောင့်ကြည့်အဖွဲ့တွေရှိရလေသူတို့တွေရှိရတတ်သိအချက်လက်တွေကိုလည်းယူရမယ်မြန်မာနိုင်ငံမှာဒီ NND ကနေတော့မှမဲလိလင်မှုရှိတယ်မရှိဘူးဆိုတာကအကြမ်းမဲ့စစ်ကောင်စီကိုယ်တိုင်ကဆုံးဖြတ်ပိုင်ခွင့်မရှိဘူးဘာကြောင့်လဲတလားသူတို့ကိုယ်တိုင်ကဒီမဲရှင်ပြမှုမှာပါနေရတာလေနော်ကြံ့ခိုင်နေဖွံ့ဖြိုးအသိဆိုတာဒါအရေးချုံလာတာစစ်တပ်အရေးချုံလာတာစစ်တပ်ပဲနော်စစ်တပ်ပဲအမျိုးဘိုးတူတွေသိရမလားစစ်တပ်ပဲအဲ့တော့အကြမ်းတ်စစ်ကောင်စီစစ်တပ်ကအဲ့လိုဖိနှခွပေါ့နော်ဖိနှခွလောက်ထားတာမြန်မာနိုင်ငံရဲ့နိုင်ငံကြီးကတကယ်ကြလေကြတဲ့နိုင်ငံကြီးအကွက်ကိုလောက်ထားတာအကြမ်းတ်စစ်ကောင်စီစစ်တပ်ကဒီကျန်းကျန်းရေးနဲ့ဖွံ့ဖြိုးရေးအသင်းရကောင်နေသိရမလားအဲ့ဒါစစ်တပ်ပဲကျန်းကျန်းရေးနဲ့ဖွံ့ဖြိုးရေးအသင်းရကောင်နေတယ်အဲ့ဒါစစ်တပ်ပဲအနှခွတွေသိရမလားနှခွကစားတိုင်းလေကောင်နေသိရမလားပြီးတော့ကျန်းကျန်းရေးလည်းနိုင်တာလည်းမဟုတ်ပါဘူးမနိုင်တဲ့ဟာအမင်းနဲ့ပတ်နေကြအဲ့ဒါအကြမ်းစစ်ကောင်စီကဈာတဲ့ကနေတော့မှအာနာကောက်သိမ့်နေဆိုတဲ့အကွက်တွေရှောက်လှုပ်ချင်းထုလာမြန်မာနိုင်ငံရဲ့နိုင်ငံရေးရပါလေချင်းထုပြီးတော့မှပြည်သူလူထုကိုဒုက္ခပေးတဲ့နိုင်ငံရေးအမှတ်တာဒီအကြမ်းစစ်ကောင်စီကနော်တတော်ကိုဒုက္ခပေးတဲ့အဖွဲ့တွေအခုဆိုတဖြည်းဖြည်းနဲ့ပေါ်လာပြီတဖြည်းဖြည်းနဲ့ပေါ်လာပြီအခုတို့ဒါမဲလိမ့်လည်းမှုအကယ်ရှိပါတယ်လို့ရှိရင်နိုင်ငံကအဖွဲ့စည်းကြီးခေါ်လိနိုင်ငံကမြန်မာနိုင်ငံနဲ့ပတ်သက်ပြီးစောင့်ကြည့်အဖွဲ့တွေစုံစမ်းစစ်ဆေးအဖွဲ့တွေခင်ဗျားတို့ခေါ်လေအဲ့ဒီကအဲ့ဒီမှာရှိနေတဲ့အချက်လက်တွေကိုねခင်ဗျားတို့စစ်ကောင်စီဘက်ကအချက်လက်တွေနဲ့ကဲပူပေါင်းလေကွာအဲ့လိုမျိုးဘာဖြစ်ခင်ဗျားတို့တတ်သိရှိရှိခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီဘက်ကကောင်းနေဘာဖြစ်လို့မလုပ်ရဲလဲအဲ့လိုမျိုးဟင်ခင်ဗျားတို့ကကိုထင်နဲ့ကိုရဲ့စိတ်အတိုင်းကိုခွင်နဲ့ပါကိုကြိုက်တယ်လို့ခင်ဗျားတို့ရှင်းရှင်းပြောရမယ်ဆိုလို့ရှိရင်ခင်ဗျားတို့နိုင်ငံကြီးမှာကြီးနိုင်ငံချင်းခင်ဗျားတို့လောက်နော်ခင်ဗျားတို့လှုပ်တာနောက်တော့ခင်ဗျားတို့ကလက်နဲ့ကင်ပြီးတော့မှအကြမ်းဖက်တာမဲလိမ့်လည်းမှုဆိုတာကအပေါ်ရံပဲခင်ဗျားတို့ရှောက်ပြောနေတာနော်ဟုတ်ပြီလားအခုတော့ပေါ်ပြီအစူးလိုက်အပြုံလိုက်မဲလိမ့်လည်းမှုအထောက်တာမတွေ့ရှိရကြောင်းရွေးကောက်ပွဲစောင့်ကြည့်ရေးအဖွဲ့တွေကနေပြီးတော့မှပြောပါလေနောက်တော့လက်နဲ့ကင်မြန်မာအကြမ်းမဲ့စစ်ကောင်စီတပ်ဖွဲ့များကသူတို့ရဲ့အာဏာသိမ်းမှုကိုစန့်ကျင်တဲ့လူထုအုံကြွားမှုကိုချိန်မုံခဲ့တဲ့အခါမှာလူပေါင်း1600ကျော်လောက်ဒီဆုံးပါလေတောင်ဆတ်စုကြည်အပါဝင်အယက်သားတတောင်နီပါကိုဖမ်းဆီးထားပါလေနိုင်ငံကြီးအကျဉ်းသားများကုညီဆောက်ချောက်အတိန် AAPP ကလည်းဒီကြောင်တရားနဲ့ပတ်သက်ပြီးမှတရားဝင်ထုတ်ပြန်ထားပါတယ်ခင်ဗျဒါမြန်မာနိုင်ငံကြီးနဲ့ပတ်သက်ပြီးမှဒါကျွန်တော်ရင်းနှီးမနှက်ခင်မြန်မာနိုင်ငံနဲ့ပတ်သက်ပြီးမှအခြေအနေဒီနော်ဟုတ်ပြီလားနောက်ထပ်ကမ္ဘာသတင်းလေးတစ်ပုဒ်လေးနဲ့တူဆက်ပြီးသွားလိုက်မယ်နော်ကမ္ဘာသတင်းလေးတစ်ပုဒ်က26ရက်တာမှာရုရှားရဲ့ဆုံးရှုံးမှုစင်းရင်းတွေကိုပြောပြမှာကမ္ဘာသတင်းမှာပါလေ26ရက်တာအတွင်းမှာရုရှားရဲ့ဆုံးရှုံးမှုစင်းရင်းတွေကိုပြောပြမှာရုရှားနဲ့ယူကရိန်းနဲ့ပတ်သက်ပြီးတော့မှာအခုဒါကျွန်တော်တို့ဒါစစ်ဖြစ်နေเนาะစစ်ဖြစ်နေတဲ့ခါမှာ26ရက်တာအတွင်းနဲ့ပတ်သက်ပြီးတော့မှာရရှိထားတဲ့ဒါစီရေသတင်းကောက်နှုတ်ချက်တွေကိုတခါလေးဒီမှာပြောတော့မှာဖြစ်ပါလေရုရှားစစ်တီအမှုထမ်းတပေါင်းခွဲကြဆုံးပါလေအဲ့ဒီစင်းရင်အပအဝင်26ရက်တာအတွင်းရုရှားတို့ရဲ့ကြာဆုံးမှုစင်းရင်ယူကရိန်းကကွယ်ရေးဌာနကမတ်လ21ရက်နေ့မှာထုတ်ပြန်ထားပါတယ်ခင်ဗျာအဲ့တော့ဖေဖော်ဝါရီလ24ရက်ကနေမတ်လ21ရက်နေ့ထိစင်းရင်ဖြစ်ပါတယ်ပြောမယ်နော်ရုရှားတွေရဲ့လင်98စီးချေမုန်းနိုင်ခဲ့ယူကရိန်းကချေမုန်းတာနော်ယူကရိန်းကချေမုန်းတာရုရှားရဲ့လေရင်98စီးကိုယူကရိန်းကနေပြီးတော့ချေမှုန်းပါတယ်။ရဟတ်ယင်ရုရှားရဲ့ရဟတ်ယင်124စင်းကို
Ukraine ga chimou nai kya ba le. Naw pro ma Russia ye ten ga 920 ko Ukraine ga chimou nai kya de lo. Russia tan chak ga ga ri no 1539 si ko da Ukraine ga chimou nai kya de. Naw le yin pye a myauk ga Russia ye le yin pye a myauk ga 46 si ko le da chan lo da Ukraine ga chimou nai kya de. Naw dong pye yin 86 South Yingole, that Ukraine got Chimon again. Now, Brahma, Sika, no Sika, Russia, yes, Sika, Koya, Kozen, and Ziole, Ukraine got Chimon again. Now, Russia, and Lamza, Ten, Jin, Chose, Lagule, Ukraine got Chimon again. A 2 year Saligule, the Ukraine got Chimon again. Russia, and Patate, City of Muta, the Tangway, the Kare. จ้าส่งตัวมาพี่แล้วเล่นอะไรกินเนี่ยงาเซ่โดรนยิงนั่นเสียงนะคุณอพยพสปีดโบ๊ทต้องจะสิ่งไหนกันบ้างถ้ารัสเซียเนี่ยปฏิบัติมายูเครนนี่รัสเซียเนี่ยปฏิบัติเปลี่ยนเลยพี่มายูเครนกับรัสเซียบอกมาเปลี่ยนเลยพี่ชิมงเกเรนนั่นเสียงเนี่ยชาวยัตตาเสียงพี่ไปเขมรเนาะอเมริกันนั่งเงยวันที่เมื่อกงกำลังจะกู้จะรู้สับบีเปลี่ยนไปไหมเนาะ อเมริกันนั่งเงยวันที่แอนโทนีบลิงกันก็วอชิงตันดีซีนิวลุงยูโรต้องพิจารณาหมดแต่งจ้าเลยมาณท้าวเนี่ยสักคนนะคุณนี่ก็อาจจะมาสิ่งก่อนนี้สิ่งเดียวกับรูนจานิกูมีมานั่งเงยงานิมาวทบูจูซาเกลพี่ตัวกูลุงยูโรต้องพิจารณาเมริกันสุยากัตเตยังเวตั้มเบเคเรสุเรอาจารย์กูนายเวอาจารย์มาไม่เนี่ยหรอฮะเตยังเวไม่กงจูจากเกวัยอะไรไม่กงนี่เทมาเมสตาบลิงกันก็คุณเลชิมา Rasanya ni ya cuci cuci kan ni ada Ukraine ni ada Ukraine pi dulu ni tu jadi dia lu pion ni cakap ni, tapi ni kan ka, wika dulu ni Ethiopia pi dulu ni, Sudan ni kan ka pi dulu ni ni, alah tu jasa, jangan tu mulu ni yang saya ni ada aku, mimi mati ni cakap penama pion cakap rapi balik ni, na Amerika ni kan tu dia kawasan na bai ma, lumiu dong tapi cemuju no cakap ni aja ya, kena jeng titi ko, tu pion ke pi pi balik, alor dini mama. ชิจิเหนียวเด็ดเราลุงยูโรเตปเชมูจิเนียเจโกทบเปียนาเจเดลุอันตุนิบลิกันงานในมักจบจามันเราชิจิเหนียวเสียมาอาจารย์มาสิกองสิบาลามิโนทีนี้มาอาจารย์มาสิกองสิเสตเย่แต่พอวันนี้อาสุลุชินอรุนจาริโกลุงยูโรเตปเช่จินุสัยลุดามิวเน่พอจุลุเนียสุวมูรีจุลุเจ้าตั้มมาไล่ไปเราจินอรุอาลุอคุยอพยพสิกานิลุลลับปิโรมาปัลไลมุกีเน่แต่เรื่องเชลันตุเน่แต่เรื่องอิจิมิตุเน่อเมริกันนั่งเงยใจทานายกูบันดีลาสงสัน ด้วยสิ่งจัดด้วยกูชี้กันมีที่สมเด็จเจ้ากูซีเซตต้องตัดปีดออกมาที่สมเด็จเจ้ากูช้าเมื่อไล่ดับเจ้าอาลุตียาวันที่ลูกสมเด็จเข้ามาอเมริกันนั่งเงยใจทานะอาลุคุยสังชีอพยพเอชอาร์ดับลูลุคุยอพยพในลุงโยโต้เต็มเชื่อมุ่งมั่นตามใจรายการที่สาวทานเลยไซมอนสกอตเซนดารูการที่ทบเนี่ยสิกาซานุกูชี้กันทานเลยดูเลยเปียวไปเข้ามาเราในท้องนั้นสั่งเช่าคนนี้กันยิ่งมาอาจจะไม่ สิ่งของสิ่งเสียดเย่ได้ใครมูลเจ้ารุ่นจ่าตัดต้นนี้ว่าหาสูตรเช่นนั้นเป็นการเดชในงานกุฏบิเกียร์หรือสูตรเช่นนั้นแต่ตอนนี้สักคนคุณนี่มาเนาะรุ่นจ่ากูเราจะตัดจะแข่งกันไปหรือไม่คนนั้นเต็งลีดดาวน์ละเป็นการเดชในงานปักกูมาดูแข่งกันหรือสูตรเช่นนั้นตัดที่ทางด้านนี้ยาดีสูตรเปลี่ยนเลยแต่เพียงมูลเย่เนาะมารุ่นจ่าลูกกูลืมยูตมิวลงกุฏเสียสิจะใส่ตะไบกูเสียสิจะสิบีบอยู่จะสิ่งนี้เช่นนั้นเช่นนี้จะชอบจ่าตานี้เช่นนั้
ထောက်ပြပြီးတော့မှာမစ္စတာပလင်ကန်ကနေပြီးတော့မှာပြောသွားခဲ့တာဖြစ်ပါလိမ့်ခင်ဗျာရိန်ဂျာတွေကိုတိုက်ခိုက်တပ်ဖြတ်ခံရတဲ့ဖြစ်ရပ်တွေအရဆိုလို့ရှိရင်တော့ကျေပြတ်ပြီးတော့မှာစနစ်တကျနဲ့ကျွလွန်ခဲ့တာတွေ့ရပါတယ်ခင်ဗျာဒါလူမျိုးတုံးတပ်ဖြတ်မှုရဲ့လူမျိုးနဲ့အပေါ်မှာကျွလွန်နဲ့ရာဇဝတ်မှုမြောက်ချောင်းဆုံးဖြတ်ဖို့အလွန်အရေးကြီးတဲ့အချက်လက်ပဲဖြစ်ပါ
ส่งความทรัพย์กีฬาเนี่ยแต่ตาชูกะตรุกุรุ่นจารุกุมีมีตั้งแต่เดียวมาไม่เจ็บอ๋อปิดตาปุ๋ยจุยารุกุมีชูปุ๋ยมีตั้งมีรุกุมาเร่งเจ็บตาพิบปุ๋ยแต่ยาสีรุกะไม่เป็นเกเรส่วนจังทศเจติกุจีนที่รุ่นเมียตรงลบปุ๋ยยูเอเจเนตุลนากุเลตุเนมาเลยนี่ตัวเนี่ยมาเลยเบียกเข้ามาเลยเนี่ยมาเนี่ยก็มาที่จัมพ์พะมัวน้ำมีไว้สีเลยลูกเร่งไปใส่ยาจัมพ์พะปิโรมาที่จัมพ์มาสิ่งของสิ่งจัมพ์พะได้เนาะออนไลน์ไปใส
အမျိုးသမီးတွေကိုမရင်းကျက်တပ်ဖြတ်ဖို့တယ်နော်ဒါအရင်တော့လည်းဒီကောင်နေအဲ့ဒါကြီးလုပ်ခဲ့တယ်အထက်အရာရှိကအမေးပေးခဲ့တဲ့အကြောင်းထွက်ဆိုချက်တွေကိုကြည့်ဒီလိုလူမျိုးတုံးအောင်လုပ်ဖို့ရည်ရွယ်ချက်နဲ့ကျူးလွန်ခဲ့တာကိုတွေ့နေမှာလေဒါအပြင်ဩဂုတ်လ2019ခုနှစ်ကရခိုင်ပြည်နယ်မှာတာဝန်ချနေတဲ့ထပ်မတော်အရာရှိတချို့ရဲ့ social media တွေပေါ်မှာပြောဆိုရေးသားချက်တွေနဲ့အဲ့ဒီစစ်စင်ရေးတွေကိုကိုယ်တိုင်တာဝန်ယူခဲ့တဲ့စစ်ဦးစီးချုပ်ဗိုလ်ချုပ်မူကြီးမဲအောင်လိုင်ရဲ့အာအင်မတန်မြန်မာနိုင်ငံမှာအနေရရှိတယ်နော်ပေါ်လာပြီတလားအဲ့ဒီတုန်းကစစ်စင်ရေးကိုကိုယ်တိုင်တာဝန်ယူခဲ့တဲ့သူကအခုမဲအောင်လိုင်ဖြစ်နေတာအမြဲတမ်းနိုင်ငံအင်မတန်အနေရှိတဲ့အနေစုံလဲမှာကြားရောက်နေတယ်နော်အဲ့ဒီလူမျိုးတုံးတက်ဖြတ်မှုကိုကျူးလွန်ခဲ့တဲ့အခါမှာအဲ့ဒီစစ်စင်ရေးတွေကိုကိုယ်တိုင်တာဝန်ယူခဲ့တဲ့သူကစစ်ဦးစီးချုပ်မင်းအောင်လှိုင်ကျက်2019ခုနှစ်စက်တင်ဘာလတရက်နေ့မှာပြောကြားခဲ့တဲ့မေကွန်းပါပြောကြားချက်တွေဟာလဲမင်းအောင်လှိုင်ကတကယ်လူမျိုးတုံးတက်ဖြတ်မှုကိုညွှန်ကြားခဲ့တဲ့ခေါင်းဆောင်ယူနော်အဲ့ဒီကောင်ကတော်တော်အင်မတန်အနေရှိတယ်မိဘပြည်သူများလူမျိုးတုံးတက်ဖြတ်မှုစစ်စင်ရေးလမ်းကြောင်းတွေကိုဥဆောင်ခဲ့တဲ့ကောင်လူမျိုးတုံးတက်ဖြတ်မှုတွေနဲ့ပတ်သက်ပြီးတော့မှစစ်စင်ညွှန်ကြားခဲ့တဲ့လူသူပေါ်လာပြီအဲ့တော့မြန်မာနိုင်ငံမှာအခုလက်ရှိသူရဲ့အခြေအနေသူရဲ့လက်ထဲမှာရောက်နေတာဖြစ်တဲ့အတွက်ကြောင့်အားလုံးကလုံးဝလုံးဝဒီပွဲကိုအလွတ်မပေးကြပါနဲ့เนาะဒီအကြမ်းမဆစ်ကောင်စီကိုကျွန်တော်တို့ဒါဖယ်ရှားမှရမှာဖြစ်ပါတယ်မဖယ်ရှားလို့ရှိရင်မြန်မာနိုင်ငံမှာတိုင်းသားတွေခြားထဲမှာလည်းလူမျိုးတုံးတက်ဖြတ်မှုသူလိုက်လုံနေမှာပဲစိုက်ကိုဝင်တာပေါ့နော်လူတယောက်ကဒီစိတ်တစားလူတက်တမဒီလိုပဲသူသွားနေမှာပဲသိရမလားသူ့ရဲ့စိတ်ထဲမှာလူမျိုးတုံးတက်ပြတ်မှုကိုသူကကျူးလွန်ထားတဲ့အတွက်ကြောင့်သူလူလိုက်တက်နေမှာသူ့ရဲ့အသွေးအုံနောက်ထဲမှာဟာတော်တော်အန်ရဲ့အန်ရမြားနော်တကယ်သူလိုက်တက်နေမှာပဲအဲ့လိုကကချင်ပြည်နယ်မှာလည်းသူလိုက်တက်နေမှာပဲကချင်ပြည်နယ်ကိုလည်းသူအလိုလိုနေနေသူသွားတက်နေမှာပဲရှမ်းပြည်နယ်ကိုလည်းသူအလိုလိုနေနေသူသွားတက်နေမှာပဲကရင်ပြည်နယ်ကိုလည်းသူအလိုလိုနေနေနဲ့သူသွားတက်နေမှာပဲသူစိတ်ကပါလေစိုက်ကိုဖြစ်နေတာဒီလူမျိုးတုံးတက်ပြမှုတွေနဲ့ပတ်သက်ပြီးသူစိုက်ကိုဖြစ်နေပြီးတော့မှသိရမလားဒီမှာပေါ်တယ်လေဒါတွေကကျွန်တော်တို့တစ်ခါနဲ့ဒါအင်မတန်အနေရကြီးတယ်လေပြန်ပြောပြမယ်နော်ဩဂုတ်လ2019ခုနှစ်ကရခိုင်ပြည်နယ်မှာတာဝန်ကျနေတဲ့တမရုံအရာရှိတချို့ရဲ့ဆိုရှယ်မီဒီယာတွေပေါ်မှာပြောဆိုရေးသားချက်တွေနဲ့အဲ့ဒီစစ်စင်ရေးတွေကိုအဲ့ဒီစစ်စင်ရေးတွေကိုကိုယ်တိုင်တာဝန်ယူခဲ့တဲ့အဲ့ဒီစစ်စင်ရေးတွေကိုကိုယ်တိုင်တာဝန်ယူခဲ့တဲ့စစ်ဦးစီးချုပ်မင်းအောင်လှိုင်စစ်ဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်အခုကတည်တယ်မလားမြန်မာနိုင်ငံကအကြမ်းဖက်ထားတဲ့ကောင်เนาะအကြမ်းမဆစ်ကောင်စီမင်းအောင်လှိုင်အခုကတော့အကြမ်းမဆစ်ကောင်စီမင်းအောင်လှိုင်ဖြစ်တယ်2019ခုနှစ်စက်တင်ဘာလတရနေ့မှာပြောကြားခဲ့တဲ့မေကွန်းပါပြောကြားချက်တွေဟာလည်းမြန်မာအကြမ်းမဆစ်ကောင်စီစစ်တပ် Ranger တွေကိုလူမျိုးတုံးတက်ဖြတ်ဖို့တဲ့ရွေးချက်ရှိနေတာကိုပြသနေကြောင်းနဲ့အဲ့ဒီစစ်ဦးစီးချုပ်ကပဲဒီမိုကရေစီနီးကြရွေးကောက်ခံထားတဲ့အစိုးရကိုဖြုတ်ချအာဏာသိမ်းပြီးတော့မှလက်ရှိမှာမြန်မာပြည်သူဖိနှိပ်တဲ့စစ်ကောင်စီကိုဦးဆောင်နေတာဖြစ်တဲ့အကြောင်းအန်တိုနီဘလင်ကန်ကပြောကြားတယ်။အိုးအမေရိကန်ကတော်တော်လေးကိုအကြမ်းနဲ့ကြနဲ့လိုက်နိုင်တယ်နော်ဒီကိစ္စကိုတော်တော်လေးကိုအကြမ်းနဲ့ကြနဲ့စီစစ်ထားတာကိုတွေ့ရတယ်။နော်အဲ့ဒီတုန်းကလည်းလူမျိုးတို့တက်ဖြတ်မှုကိုစီစဉ်ညွှန်ကြားခဲ့တဲ့ကောင်ကလည်းဒီမင်းအောင်လိုင်းပဲ။အခုအကြောင်ဒီမင်းအောင်လိုင်းကိုအမေရိကန်အလွန်မပေးဘူး။လုံးဝအမေရိကန်လုံးဝအလုပ်ပေးမှာမဟုတ်ဒီအကြမ်းဆက်ကောင်စီမင်းအောင်လိုင်းတို့အုပ်စုကိုလုံးဝအလုပ်ပေးမှာမဟုတ်ဘူးเนาะအဲ့တော့ဒီနေ့လူမျိုးတုံးတက်ဖြတ်မှုနဲ့လူသားမျိုးနဲ့အပေါ်ကျူးလွန်တဲ့ယာစဝတ်မှုတွေဖြစ်တဲ့ဆိုတဲ့အကြောင်းစုံပြတ်ချက်တရား Ranger ယူတဲ့ဥတီချမှတ်လိုက်တာဖြစ်တော့ညာလည်းပဲမြန်မာအကြမ်းဆက်ကောင်စီစစ်တပ်မြန်မာနိုင်ငံအနှက်အခြားနိုင်ငံဘာသာရေးနဲ့လူမျိုးရေးလူနည်းစုတွေအပေါ်မှာတက်ဖြတ်မှုတွေကျူးလွန်ခဲ့တာစေစုနှစ်ပေါင်းများစွာကြာခဲ့ပြီဖြစ်တဲ့ဆိုရက်အကြောင်းလက်ရှိမှာလည်းအကြမ်းဆက်ကောင်စီစစ်တပ်အာဏာသိမ်းဆန့်ကျင်ရေးတွတ်ကြလှုပ်ရှားတဲ့သူတွေဆန္ဒပြကြောင်းသားတွေအစိုးရဝန်ထမ်းတွေကြမ်းမိုက်လုပ်သားတွေနဲ့ journalist တွေကိုရင်းရဆက်ဆက်နဲ့နှိပ်ကွပ်နေတဲ့နှိပ်ကွပ်နိုင်တဲ့အကြောင်းတွေကိုလည်းတခါလေးပြောသွားပါရစေ။အမေရိကန်နိုင်ငံအနေနဲ့မြန်မာနိုင်ငံမှာအကြမ်းဆက်ကောင်စီစစ်တပ်ကကျူးလွန်တဲ့ရာဇဝတ်မှုတွေအတွက်အထောက်အထားတွေစုဆောင်းနေတဲ့ကုလလွတ်လပ်တဲ့စုံစမ်းရေးနဲ့ IIMN နဲ့ဆွမ်းနာကျွန်တော်ပြောသွားတာနော်အဲ့အဖွဲ့လွတ်လပ်တဲ့စုံစမ်းစစ်ဆေးရေးနဲ့ IIMM နဲ့ကုလအချက်အလက်ရှာဖွေမစ်ရှင်အဖွဲ့တွေကိုပံ့ပိုးကူညီသွားမှာဖြစ်ပါတယ်။အမေရိကန်ဒေါ်လာတသန်းနီးပါးထည့်ဝင်သွားမယ်လို့လည်းအန်တိုနီဘလင်ကန်ကတခါလည်းပြောခဲ့ပါတယ်။အလားတူပဲမြန်မာနိုင်ငံကိုလူမျိုးတုံးတက်ဖြတ်မှု Convention သဘောတူညီချက်တွေချူပေါက်မှုအတွက် ICJ တရားရုံးမှာဆွဆွဲထားခဲ့မှုအတွက်ဂမ်ဘီယာနိုင်ငံကိုအချက်အလက်တွေနဲ့မျှဝေထားတယ်ဆိုတဲ့အကြောင်းမြန်မာနိုင်ငံက2019ခုနှစ်ကတည်းကမြန်မာနိုင်ငံကနေထွက်ပြေးလာတဲ့Ranger တွေအတွက်အမေရိကန်ဒေါ်လာ
1.6 billion အထိအကူအညီပေးခဲ့တယ်ဆိုတဲ့အကြောင်းနဲ့မြန်မာအကြမ်းဖက်စစ်ကောင်စီစစ်တပ်ကိုလက်နက်ပစ္စည်းရောင်းချမှုပိတ်ပင်ဖို့အတွက်ကုလသမဂ္ဂ OIC G7 OIC ရဲ့ G7 ကမ္ဘာထိပ်သီးနိုင်ငံတွေဖြစ်ပါတယ်ဆက်မှုထိပ်သီးနိုင်ငံတွေနဲ့အတူပူးပေါင်းဆောင်ရွက်တောင်းအပ်ဖြစ်တယ်ဆိုတဲ့အကြောင်းနဲ့ပြောသွားပါတယ်အမေရိကန်နိုင်ငံဟာရိုဟင်ဂျာတွေကိုလူမျိုးတွန်းတပ်ဖြတ်မှုလမ်းကြောင်းကနေလွတ်မြောက်အောင်ကူညီဖို့အမှန်တရားနဲ့ကျွလွန်သူတွေကိုအရေးယူနိုင်ဖို့နဲ့ရိုဟင်ဂျာတွေကအခြားမြန်မာနိုင်ငံကပြည်သူတွေနဲ့အတူတူလူအခွင့်အရေးနဲ့ဂုဏ်သိက္ခာမဆုံးရှုံးမဲ့သူတို့ရဲ့အမိမြေမှာပြန်လည်ပြုံးမှနေထိုင်နိုင်မှုအတွက်တန်ဖိုးတန်ချမှတ်ထားကြောင်းဒီနေ့ကြေညာချက်ကပြသလိုက်တာဖြစ်တယ်လို့လည်းအန်တိုနီဘလင်ကန်ကပြောကြားပြီးမိကုံးကိုညီကုံးချုပ်ခဲ့ပါတယ်အခြားမဆစ်ကောင်စီကလည်းအချင်းရုပ်ပြီးအမိအချင်းတော်တော်ရုပ်ခဲ့တာနော်အချင်းရုပ်ပြီးတော့မှအမေစုလည်းသူကဒီထိုးကျွေးဖို့အတွက်သူကစူးစမ်းခဲ့တာတော်သေးတယ်အမေစုတော်တော်လေးလွတ်အောင်ယုံနိုင်တယ်လို့အာတော်တော်လေးအကြမ်းမဲ့စစ်ကောင်စီကယုံပါတော့နော်ပတ်ပတ်ဆက်ဆက်ယုံပါတယ်ခင်ဗျားတို့အဲ့လောက်ဒီယုံမှနေတဲ့ဒီလိုမျိုးစစ်ကောင်စားအောင်မှာဘာဖြစ်လို့စစ်မှုထမ်းနေကြလဲဖြေကြပါဦးဟိုဘက်ရက်ွက်ကလူတွေရောက်မြန်မာကကောင်းတယ်ခင်ဗျားတို့အဲ့လောက်ဒီရက်ဆက်ယုံမှနေတဲ့လူတွေလူအောက်မှာဘာဖြစ်လို့စစ်မှုထမ်းနေကြတာဘာဖြစ်လို့မလေးလာကြတာပါခမားတို့မြောက်မြန်မာဘက်ကကောင်းနေမလေးလာကြတာနော်မလေးလာတာခမားတို့မလေးလာတာတကယ်ဆိုခမားတို့လေးလာပါဒီပုံကိုဒီအကြမ်းစစ်ကောင်စီရဲ့ပုံကိုအကြောင်းခမားတို့လေးလာပါခမားတို့မလေးလာတာမြောက်မြန်မာကကောင်းနေချော်လဲရောက်ထိုင်ခမားတို့ရှောက်လုံနေတာမရဘူးကဘာကြီးကအခုကစီးစနစ်တကြသွားနေပြီကဘာကြီးကပါနေစီးစနစ်ခင်ဗျားတို့ဟိုနိုင်ငံကြီးမှာခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီတွေဒီအိမ်စာမကြည့်တဲ့ကောင်တွေပဲနော်အိမ်စာမကြည့်တဲ့ကောင်တွေပဲအိမ်စာမကြည့်တော့ချော်လဲရောထိုင်နေမြန်မာနိုင်ငံကြီးကိုရှုပ်ထွေးပွေလီစွာနဲ့ပြည်သူလူထုရဲ့ဘဝတွေကိုအာရုံနှောက်ဆဲအောင်ခင်ဗျားတို့တွေဒီလှုပ်ထားတာဘယ်ရမလဲအခုကမ္ဘာနိုင်ငံအဖွဲ့အစည်းအတီးတီးကနေမှာအကုန်လုံးကသူ့ရဲ့ဒိတ်နဲ့ remote တွေနဲ့ data တွေနဲ့အကုန်လုံးကလှုပ်ထားပြီးသားလုံထားပြီးသားဆိုတော့ခင်ဗျားတို့ဒီကိစ္စကိုခင်ဗျားတို့အကြမ်းစစ်ကောင်စီဘက်ကတာဝန်ယူမှုတာဝန်ခံမှုဒီနဲ့အတူဖြည့်ရှင်းအောင်အခုတို့ကခိုင်တွင်မှာအကြမ်းစစ်ကောင်စီစစ်တပ်ကတကယ်စိတ်တစလူတက်တမာဖြစ်နေတယ်အကြမ်းစစ်ကောင်စီနော်ဒီအကြမ်းစစ်ကောင်စီတတိထားပါတကယ်စိတ်တစလူတက်တမာရခိုင်တွေ့လဲသူတက်ချင်နေတာကချင်တွေ့လဲသူတက်ချင်နေတာချင်းတွေ့လဲသူတက်ချင်နေတာသူ့ရဲ့စိတ်ကိုကအလိုလိုနေနေလူတက်ချင်တဲ့စိတ်ကြီးကကြီးဆိုးနေတာအော်တိုကိုကြီးဆိုးနေတာကျောင်းသူကျောင်းသားတွေတွေ့လဲသူတက်ချင်နေတာ။ကရင်တွေ့လဲသူတက်ချင်နေတာပဲ။ကချင်တွေ့လဲသူတက်တက်ချင်နေတာပဲ။ရှမ်းတွေ့လဲသူတက်ချင်နေတာပဲ။မြန်မာတွေ့လဲသူတက်ချင်နေတာ။သူကမလွတ်ဘူး။ဗမာတွေ့လဲဗမာလူမျိုးတွေ့လဲသူတက်ချင်နေတာ။ဗမာလူမျိုးတွေအခုဆိုလို့ရှိရင်တွေ့ပလား။အခုမှဗမာလူမျိုးတွေပို့ပြီးခံစားရတယ်ကျို။ရွာလုံးကျို့ကိုဘာဖြစ်လဲ။မီးရှို့တာတွေခံစားရတယ်။ရွာလုံးကျို့ရွာတွေမီးရှို့အခုလုံးမောင်းနေခံရတယ်။တကယ်စိတ်တစလူတက်တမာကြီးပဲဒီဒီအကြမ်းမဲ့စစ်ကောင်စီကနော်ဒီလိုအကြမ်းမဆစ်ကောင်စီဒီလိုစိတ်တစလူတက်တမားတွေရဲ့လက်အောက်ကနေလုကင်းကြပါစေမကြပါဘူးနော်ဒီအကြမ်းဆစ်ကောင်စီကကဘာစစ်ခုံရုံမှာထပ်ပြီးတော့မှပို့ကန်ရအောင်မှာဖြစ်ပါတယ်22ရက်နေ့3/2022ခုနှစ်မြန်မာစံတော်ချိန်ည12:00ကျွန်တော်တို့ဒါလက်မှတ်ထိုးခြင်းအစီအစဉ်လေးကောက်ယူခြင်းပိတ်ပြီးတော့မှအကြမ်းစစ်ကောင်စီမဟာအာဏာကို ICC ပို့နိုင်မဲ့လမ်းကြောင်းတွေစီပေါ်ရောက်နိုင်ဖို့အတွက်တောင်းဆိုထားတဲ့လူလူလက်မှတ်တွေကို UNHCR ကိုပေးပို့မှာဖြစ်ပါတယ်။ဒီနေ့အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့မှဒီကိစ္စလေးကိုဒီနေ့လှုပ်ရှားကြပါလိမ့်မယ်နော်။အဲ့တော့အရင်လိုစာထုတ်တာတွေစိုးရိမ်တာတွေရက်ပြီးတော့မှမအားလားအုပ်စုကိုအရင်လိုစာတွေပါနေမထုတ်တော့ဘူးစိုးရိမ်တာတွေစိုးရိမ်မှနေဆိုတဲ့ဟာတွေကိုခဏလေးထားနောက်ပြီးတော့မှဒီအကြမ်းမဲ့စစ်ကောင်စီအုပ်စုလူခွင့်ရချုပ်မှုတွေအတွက် ICC အပါအဝင်အရေးယူလို့ရတဲ့လမ်းကြောင်းတွေအကုန်လုံးတုံးဖို့အတွက်ကိုပြေးပို့သွားမယ်လို့သိရပါတယ်အဲ့တော့အကြမ်းမဲ့စစ်ကောင်စီကိုမအားလားကို ICC ပို့နိုင်ဖို့အတွက် UNHRC အနေနဲ့ပေါ့နော် UNHRC အနေနဲ့စိုးရိမ်နေတာတွေကိုရပ်ပြီးတကယ်အရေးယူဖို့ကျွန်တော်တို့လက်မှတ်တွေပါဝင်မှုတွေဒါအရေးကြီးပါတယ်เนาะ
လက်မှတ်ထိုးရကြခြင်းကတော့နှစ်မိနစ်ပါတဲ့စာဝင်တဲ့တရား VPN ကိုပိတ်ပြီးတော့မှလက်မှတ်ထိုးဖို့အတွက်ဖြစ်ပါတယ်အဲ့တော့ VPN ပိတ်ပြီးတော့မှ link ကို copy ကူးပြီးတော့ browser ထဲမှာဝင်ပြီးလက်မှတ်ထိုးပေးဖို့အတွက်ဖြစ်ပါတယ်လက်မှတ်အရေအတွက်သသိန်းခွဲကောက်ခဲ့မဲ့အစီအစဉ်ဖြစ်သလို VPN error ကြောင့်လက်မှတ်ကလက်ရှိအချိန်4000နီးပါးတော့ရှိနေပါတယ်မပိတ်ခင် 9000 လောက်ပြေးဖို့အဲကျွန်တော်မျှော်လင့်ပါတယ်တောက်ဆိုချက်၄ခုအဲ့ဒါဖြစ်ပါတယ်အအမြင်ဆုံးအဲ့တော့နောက်ဆုံးပြလိုက်မယ်တင်း အကြမ်းမစစ်ကောင်စီကICGတို့အလဲတစ်ခေါက်သွားပါလိမ့်မယ်။အဲဒီနေ့မနေ့ရက်တရင်ကတော့တလောက်ပါပဲ။နော်။ဒါထူးခြားမှုတွေပဲ။နော်မြန်မာနိုင်ငံကြီးနဲ့ပတ်သက်ပြီးထူးခြားတဲ့တရင်တွေကတော့တလောက်ပါပဲ။ဒီနေ့မနေ့ခင်နော်။ဟုတ်ပြီလား။အဲ့တော့အကြမ်းမစစ်ကောင်စီကိုမျိုးဆက်တစ်တီကတရားဆင်သွားပါလိမ့်မယ်။နော်တရားရုံးကောင်းကောင်းပို့လိမ့်မယ်။ဒီပွဲကောင်းကောင်းတမားတဲ့ပွဲပဲ။နော်။ကျေးဇူးတင